လူငယ်ဒန်စာတအုပ်ဖြစ်တယ်လို့အကတန်တန်နီပြအဖြစ်လောက်ကင်နေတဲ့ဒန်စာပပောင်းရဲ့အကြောင်းကိုလူငယ်စီစဉ်ရဲ့ရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ The whispers in the morning of love and sleep and tight are rolling by like thunder now as I look in your eyes I hold on to your ခက်ခဲခဲ့ရကြတော့ COD Champion of Dance မှာ तू ကဟိုဘယ်လိုလဲ series လာလိုက်ကြီးနှစ်တစ်နှစ်ကြာတယ်အဲပြန်ရအဲ့မှာဆိုညီမတို့တကယ်တလားလောက်ကညီမတို့မအိပ်ရအောင်မအိပ်ဘဲနဲ့အဲ့မှာကျင့်တာညီမအိမ်မှာပဲအဲ့လိုမျိုးဆရာရဲ့ camp တွင်ပြီးတော့ကျင့်တာအဲ့လိုမျိုးကျင့်ပေးရပါဘောနော်ဒါပေမဲ့ပထမဆုံးရတော့တန်တယ်ပေါ့ဆိုသွားပေးရလေးရကြ Okay အဲ့တော့ Okay ပါ Okay Essential အဖွဲ့ရ139 match Universal အဖွဲ့ရ120 ကျမတို့ကခံစားခဲ့ရပြီအမေတို့ကမလုပ်စေချင်ဘူးပညာရေးပဲဝါနာပါစေချင်တာပေါ့ဒါပေမဲ့ပညာရေးကိုကဝါနာမှမပါတာနော်အဲ့ကဝါနာပါတယ်ဆိုတော့အမေတို့ကပေးမလုပ်ဘူးမလုပ်တော့အဲ့ဒါကြောင့်ပညာရေးလည်းမကောင်းဘူးတိတ်ပြီးတော့အသိနေမယ်ပေါ့နော်ရိုးအဖွဲလေးပဲရသွားခဲ့တာပေါ့ဒီလိုပဲပေါ့အဲ့လိုမျိုးအဲဒါကြောင့်တမီးကိုကြတော့အဲ့လိုမချုပ်ချယ်ချင်တော့ဘူးလေအဲဒါကြောင့်မလဲတမီးကိုဒီလိုပဲခွင့်ပြုလိုက်တာပါ The Face of Myanmar လေ2012မှာအဲကိုရီးယားပြိုင်ပွဲမှာညီမတို့တတိယဆုထိုက်ရတယ်နော်ပထမဆုနောက်ပထမ first နဲ့ second ယောက်ျားလေးတွေပဲညီမတို့ main ကလေးတစ်ဖွဲ့တည်းရဒါ main ကလေးဝင်ပြိုင်တယ်အများကြီးပဲဒါပေမဲ့သူတို့ K-pop ပုံစံကိုမဝင်မဲနဲ့အဲ့လိုမျိုးအဲ့ဒီမှာဒိုင်ကပြောဝိုင်းပေါ်တော့မြန်မာနိုင်ငံနဲ့အကအနေထားတဲ့ international မမှီနိုင်သေးဘူးကဲ့အဲ့ချိန်မှာညီမအကျန်တဲ့ဖွဲ့ကိုအရန်ဟိုဘလို့လဲဟိုဖြစ်စေကြံဝိုင်းညတဲ့ဖွဲ့ကိုလည်းမဖြစ်ရဘူးလေစုရတက်တက်ကျန်တဲ့လူတွေကသူအဲ့လိုနှိမ်သွားစရာမလိုဘူးနော်တခြားနိုင်ငံအဲ့လိုမျိုးအဲ့နဲ့ညီမတို့ညီမအဲ့လိုသိပြီးတော့မခံနိုင်စိတ်နဲ့အဲ့လိုနောက်ပိုင်းကျအဲ့လို Girls Universal ဆိုပြီးတော့ main ကလေးဖွဲ့ညီမထောင်ပြီးတော့စပြီးတင်တယ်စလုပ်တာဟုတ်ပြီတော့ရရှိသွားတဲ့အဖွဲ့ကတော့တဖွဲ့ပဲကျန်တယ်နော်တဖွဲ့ပဲကျန်တယ်နော်ကျန်တဲ့အဖွဲ့တွေကမှတဖွဲ့ပဲကျန်တယ်တချို့ရောက်လဲစူတောင်းနေတယ်တချို့တဖွဲ့ရောက်လဲငိုနေတယ်ဟုတ်ပါဘူးအဲ့ဒီငိုနေတဲ့အဖွဲ့ Girl Universal ဖြစ်ပါတယ်သူကလည်းတကယ်လှုပ်ပါတယ်တကယ်အဲ့အလုပ်အကလှုပ်ဆိုရင်တကယ်အလူးလန့်ကိုလှုပ်တာထမင်းမစားဟင်းမစားမအိတ်မနေအဲ့လိုမျိုးလေးဟိုတအားကြိုးစားတာဘယ်လိုလဲတော့မသိဘူးတအားကြိုးစားတာတအားလဲဟိုသူ့အလုပ်ကိုသူအရင်လေးစားတယ်ငယ်တော့ညညမအဲ့ဘတ်စကတ်ဘောသမားဆိုတော့အဲ့ယောက်ျားလေးရမ်းဆန်လာလို့ဆိုပြီးအဖေကအကောက်ကိုတင်ပေးဟာဆရာမကိုပဲခေါ်တင်နေပြရပါဘောနော်ခေါ်တင်နေစိတ်ဝင်စားဘူးယောက်ျားလေးဆန်တော့ဆရာမဖင်လုတ်တာတွေပါတင်တယ်လေမိန်းကလေးပုံစံတွေပါတင်တော့ညမစိတ်ဝင်စားတော့ဒါမဲ့အဲ့နောက်တော့မှဆရာမသူတင်နန်းတခြားတင်နန်းခေါ်သွားခင်ဗျကောင်မလေးလှုပ်နေအဲ့လိုမျိုးအမကောင်မလေးလှုပ်လို့တော့မိန်းကလေးတို့တော့လှုပ်နေတာပဲငါဘာလို့မလှုပ်နိုင်မှာဆိုတော့နည်းနည်းအခြေခံလိုက်ရတော့အဲ့နဲ့အဲ့လိုမျိုးအမစပြီးတော့အမကျင့်တာအဲ့ချိန်ကစပြီးကျင့်နေညမတခုရှိရင်ငယ်တဲ့ကလို့တခုကိုတက်ပြီးသွားပြီဆိုရင်အဲ့လိုအဲ့တခုနဲ့ပဲအဲ့လိုမျိုးဆက်ပြီးတော့လှုပ်ချင်တာပေါ့နော်အဲ့တခုအောင်မြင်မြင်ဖြစ်အောင်လှုပ်ချင်တယ်အဲ့လိုမျိုးအဲ့ချိန်ကစပြီးတော့ကပြသွားတယ်ညမကတာက9တန်းဆို2000လောက်ကရှိတော့2000လောက်စပြီးတော့ဝန်နာပါတာပေါ့ဟုတ်ပေးမေးပေါ့နော်ဒီရရောက်နေပြီတို့ကတော့တို့လုပ်ငန်းဦးဆောင်စေချင်တာပေါ့အဲ့တော့တို့စီမှာလည်းညီမတယောက်ပဲဒီသမီးတယောက်ပဲရှယ်ဆိုတော့အဲ့လိုဦးဆောင်စေချင်တယ်မှာအဲ့လိုမိဘရဲ့လုပ်ငန်းကိုမလုပ်ပေးနိုင်ဘူးညီမအနေနဲ့အဲ့လိုကိုယ်ဝါသနာကိုကိုယ်ရွေးခဲ့ပေါ့နော်ဟိုပြောရရင် Yeah. You know. We bring the boys out. We bring the boys out. We bring the boys out.
ဲရကြတော့လို့ပြရင်ဒန်စာလောက်ကမလွယ်ဘူးဟိုမင်းသမီးတွေဆိုရင်ဘလို့ဘလောက်ဆိုရင်ရပါမယ်ကိုရီးယားအစွန်းထွက်လောက်တောင်မရှိဘူးဟိုရတာလေအဲ့လိုမင်းသမီးတွေ model လို့လူမျိုးနဲ့အဲ့ဆိုတော့ဆိုလဲအဲ့လိုပဲလေပွဲတပွဲဆိုရင်ညီမတို့နဲ့အဲ့လိုအရန်တော်တော်กว่าတယ်ဒန်စာစီးကိုဘာဖြစ်လို့နှိမ်ထားတော့ညီမလည်းမသိဘူးဒါသူတို့အကြီးပေါ့နော်ညီမတို့အရှိစီနီယာတွေယူရဲဈေးရလဲအဲ့လောက်ဖြစ်နေတာဆိုတော့ညီမတို့လည်းဘာမှထပ်ပြီးတော့ပို့တောင်းလို့လည်းမရဘူးသူနဲ့ဒီမှာနဲ့တန်ငယ်ချင်းဖြစ်တာတော်တော်ကြာပါပြီ။ဟို Champion Dance သူတို့ပထမတစ်ခေါက်ဆူရရယ်လေ။ပထမဆူရပြီးတော့ညီမတို့ကဒုတိယတစ်ခေါက်မှပြိုင်နေ။အဲ့ကလေးကဟို MD4 အိမ်များဝီအဲ့မှာတွေ့တာ။တွေ့ပြီးတော့ခင်းတာ။ခင်ဗျားအဲ့လိုစကားပြောပြတာပေါ့နော်။ဒါပေမဲ့အဲ့ချိန်မှာညီမကတော့တခြားအဖွဲ့မှာ။ခြားဖွဲ့မှာဆိုတော့သူနဲ့ကိုနဲ့ရတဲ့အဲ့မှာစကားပြောပြတော့ခင်သွားတော့သူကမင်္ဂလိအဖွဲ့ဆိုတော့ညီမကလည်းမင်္ဂလိအဖွဲ့ထဲမှာကကျင်တယ်။ညီမအဖွဲ့ကြောင့်မင်္ဂလိအဖွဲ့မဟုတ်ဘူးလေ။အာသူနဲ့ခင်ပြီးတော့နောက်တော့အဲ့ချိန်နောက်ပိုင်းမှာညီမအလုတ်လုတ်တယ်။အလုတ်လုတ်အဲ့ညီမအလုတ်စီသူလာရယ်လာပြီးပွဲကောက်လာခေါ်တော့ညီမကလည်းအကောက်ဝါနာပါအလုတ်ကိုအဲ့လောက်ထိမလုတ်ဘူး။အဲ့တော့အကလည်းပြန်ရောက်သွားပြန်အောင်ပြန်တော့မှအာသူနဲ့ပြန်ပေါင်းပြပြီးတော့ညီမတို့ပြိုင်ပွဲကြီးပြိုင်နေပွဲကြီးကရယ်ပေါ့နော်။သူကတော့အကနဲ့ပသက်ရင်တော်တော်ယူတွတ်ပါရဲ့ဟိုဘယ်လိုပြောမလဲတော်တော်လေးသူစူးစားရယ်ပေါ့နော်ဟိုခင်ဖို့လည်းကောင်းပါရဲ့ငွေချင်းစေးရယ်လည်းပြည်ပါရဲ့သူအကတော့သူ့ရဲ့ခံယူချက်ကညီမတို့ပြောပြရထားတာကိုနေမှာပေါ့နော်ပို့မှာပေါ့သူပြောရင်တော့အဲ့ထက်ပို့မှာပေါ့အကလောကတည်းစဝင်လာပြီးကြတဲ့အလိုဟိုနိုင်ငံခြားကတွေလည်းကြည်ပြီးတော့လို့သင်တန်းပဲအဲ့အကသင်တန်းအောင်ပဲညီမအားကြတယ်တကယ်ကိုကိုမြားရပြောရင်ကတာငငယ်တည်းကကငငယ်မကလို့ရတာတဲ့ကြီးလာရင်ကလို့မရတော့ဘူးမဟုတ်ဘူးညီမကျတော့ကအကနဲ့ပတ်သက်တဲ့အလုပ်ကိုပဲညီမလုပ်သွားကြင်တာအဲ့အကသင်တန်းအောင်ညီမမြန်မာနိုင်ငံမှာအကြီးဆုံးအလိုမျိုးညီမထောင်ကျင်တယ်ဟိုတကယ် International School ပေါ့နော် PP အဲ့ဒါအခုချိန်မှာအခုရညီမအခုအိမ်မက်ပေါ့နော်အဲ့လိုအဲ့နိုင်ငံကြီးနဲ့ဆက်သွဲညီမတို့ဒီမှာတင်တန်းလာတက်လာအိမ်မက်နော်အိမ်မက်မလုံနိုင်သေးဘူးညီမအခုတော်တော်လိုသေးတယ်ညီမအနေနဲ့အသက်ရွယ်ရောညီမဒီလောကထဲမှာဆိုစီနီယာကြရလူအများကြီးရှိတယ်ညီမအနေနဲ့လိုမျိုးအငယ်ဆုံးခေါင်းဆောင်လိုတော့ပြောလို့ရမယ်အဲ့လိုအသက်ရွယ်နေတာနဲ့သူတို့တော့မလုံနိုင်သေးရပါဘူးနော်ကိုကတော့အဲ့လိုအရန်လုံချင်တယ်အဲ့လိုနိုင်ငံကြီးနဲ့ဆက်သွဲပြီးတော့ကိုရှိရတင်တန်းသားတွေကိုနိုင်ငံကြီးကိုပြန်ပို့ပေးမယ်အဲ့လိုပုံစံပေါ့နော်တကယ်ညီမနိုင်ငံမှာအကအကြီးဆုံးကြောင်းကြီးအဲ့လိုမျိုးဖြစ်ချင်တာအဲ့ဒါညီမအခုအိမ်မက်ပဲ Yo This one here goes out to all my players out there man you know that got that one good girl dog that's always been there man like took all the bullshit And one day she can't take it no more and decide to leave. Yeah, I woke up in the middle of the night and I noticed my girl wasn't by my side. Could've sworn I was dreaming for her.